ပါရှင် CNI သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ဆေးဝယ်ဖို့တန်းစီရမှာလူတွေများပြားပြီးလူစုလူဝေးဖြစ်ပေါ်စေတာကြောင့်ရဲတပ်ဖွဲ့ဝင်တွေကလူစုခွဲခိုင်းခဲ့တဲ့သတင်းမြန်မာနိုင်ငံရဲ့အနာဂတ်ကိုစဉ်းစားပေးပါလို့အောင်လာအဆိုင်ကပြောဆိုတဲ့သတင်းတွေအပါအဝင်နိုင်ငံတကာသတင်းနဲ့အခြားသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ဆေးဝယ်ဖို့အတွက်တန်းစီတဲ့သူတွေများပြားပြီးလူစုလူဝေးဖြစ်စီရာကြောင့်ရဲတပ်ဖွဲ့ဝင်တွေကလူစုခွဲခိုင်းတဲ့ဖြစ်ရပ်တစ်ခုဒီကနေ့တောင်ကလာပါမြို့နယ်မှာဖြစ်ပွားခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးတောင်ကလာပါမြို့နယ်နန္ဒဝင်စည်းအနီးမှာရှိတဲ့ရွှေပိုးစည်းဆိုင်မှာဒီကနေ့ဇူလိုင်31ရက်မနက်ပိုင်းကဆေးဝယ်ဖို့တန်းစီနေသူတွေလူဦးရေများပြားလာတာကြောင့်ရဲတပ်ဖွဲ့ဝင်တွေကလူစုလူဝေးမလုပ်ကြဖို့ပြောပြီးတဲ့နောက်မှာလူစုခွဲခိုင်းခဲ့တယ်လို့သိရပါတယ်။ရွှေဦးစည်းဆိုင်မှာအီနိုစပရင်လို့အမည်ရှိတဲ့သွေးကျဲဆေးကိုလာရောက်ဝယ်ယူကြဖို့တန်းစီတဲ့အခါမှာလူဦးရေ300နီးပါးရှိလာတဲ့အတွက်ကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေက COVID-19 စီးမျဉ်းစည်းကမ်းတွေကြောင့်လူစုလူဝေးမလုပ်ဖို့ပြောပြီးရဲတပ်ဖွဲ့ကလူစုခွဲခိုင်းကစိုင်းပိတ်ခဲ့တယ်လို့တန်းစီရမှာပါဝင်သူကိုနိုင်အမည်လွဲက CNI သတင်းဌာနကပြောပါရယ်ကိုနိုင်ဟာမနက်9နာရီခွဲလောက်ကတည်းကတန်းစီနေတာဖြစ်ပြီးတော့မနက်9နာရီဝန်းကျင်လောက်မှာရဲတွေရောက်လာပြီးတော့အခုလိုတန်းစီလို့မရကြောင်းနဲ့အချက်ကဒီလိုမျိုးလူစုလူဝေးမလုပ်ဖို့သူတို့ကိုဖယ်ခိုင်းတယ်ဆိုပြီးတော့ပြောဆိုတယ်လို့သိရပါဗျ။ဒဲရီရောက်လာပြီးတဲ့နောက်မှာတော့စီးဆိုင်ကစီးကောက်ပြီးလူနေရာခန့်ကိုသာရောက်မယ်လို့စီးဖြတ်လိုက်ပြီးတဲ့နောက်မှာထမံစစ်ကားနဲ့ရဲကားဟာရောက်ရှိလာပြီးတော့လူစုခွဲခိုင်းခဲ့ပါဗျ။တောင်းကလာပါမြို့နယ်ဟာကျမရင်းနဲ့အာကစားဝင်ကြီးဌာနကထုတ်ပြန်ထားတဲ့ stay at home သတ်မှတ်ထားတဲ့မြို့နယ်တွေထဲမှာတစ်ခုအပါအဝင်လည်းဖြစ်ပါဗျ။ Indo Spring လို့ခေါ်တဲ့ဆေးဟာသွေးတွင်းသွေးခဲပိတ်ဆို့ဖြစ်ပေါ်တာကိုတားဆီးပေးတဲ့ဆေးဖြစ်ပြီးတော့အောက်ဆီဂျင်ရှူနေရတဲ့သူတွေအတွက်အသုံးပြုရတဲ့ဆေးဖြစ်တယ်လို့အဲ့ဒီဆေးဝယ်ဖို့တန်းစီနေသူဖြစ်တဲ့ကိုနိုင်ကပြောပါတယ်။ Spring လို့အမည်ရှိတဲ့သွေးကျဲဆေးဟာလက်ရှိဈေးကွက်မှာဝယ်ယူလို့မရတဲ့ဆေးဖြစ်ပြီးတော့ရွှေဦးစည်းဆိုင်မှာလည်းဆရာဝန်ညွှန်ကြားစာအပြည့်အစုံယူဆောင်လာပြီးဝယ်ယူနိုင်တယ်လို့ရွှေဦးစည်းဆိုင် page မှာရေးသားထားတဲ့အတွက်ကြောင့်အခုလိုဆေးဝယ်ဖို့အတွက်လူဦးရေအများအပြားတန်းစီကြတာဖြစ်ပါတယ်။အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့သဆိုင်ရာဌာနကိုဖုန်းဆက်မေးမြန်းခဲ့ပေမဲ့လည်းဖုန်းကင်ဖြေကြားခြင်းမရှိသေးတဲ့အတွက်အစုံတရားမသိရသေးပါဘူး။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ COVID-19 နဲ့ပတ်သက်တဲ့သတင်းရရှိမှုအားနည်းနေတယ်လို့စီးပွားရေးလုပ်ငန်းရှင်ဒေါက်တာဆုထွန်းကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဌာနဆိုင်ရာတွေကဆောင်ရွက်နေတဲ့ COVID-19 တတိယလှိုင်းကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးပြည်သူများအနေနဲ့သတင်းအချက်အလက်မရရှိ၍အားနည်းနေကြောင်းသိရပါတယ်။ယခုကဲ့သို့သတင်းအချက်အလက်ရရှိမှုကိုပြည်သူလူထုအပြင်ပြည်သူလူထုကိုသတင်းအချက်အလက်ပြန်လည်မျှဝေပေးနေတဲ့သတင်းမီဒီယာတွေနဲ့သတင်းအချက်အလက်ရရှိမှုအားနည်းနေခြင်းကြောင့်ပြန်လည်တင်ပြရန်ခက်ခဲနေကြောင်းသတင်းသမားတဦးကပြောပါတယ်။ NASA ကဥက္ကဋ္ဌဗိုလ်ချုပ်ကြီးမင်းအောင်လိုင်ကအစီအွေတစ်ခုမှာအောက်ဆီဂျင်ပြည့်ဝရှိတယ်လို့ပြောဆိုခဲ့ပေမဲ့လည်းလက်တွေ့မြင်ပြမှာအောက်ဆီဂျင်ပြည့်လက်မှုနဲ့ကြုံတွေ့နေရပါတယ်။အဲ့တော့ဟိုလူကြီးရေကုန်လုံးကလည်းဒီ information အမှန်မသိဘူး။ဟိုနောက်ဒီလက်ရှိလည်းကျန်းမာရေးမှာလည်းရှုထောင့်မှာအခုတည်းကပြောနေရရှိတယ်ဗျာ။လက်တွေ့အောက်ချိန်မှာဖြစ်တဲ့ဟာမျိုးတွေကိုသူကမသိကြဘူးเนาะမသိတဲ့ information မပေးရတဲ့ပါတယ်เนาะအဲပြောရေးဆိုရင်ရှိသူတွေကိုတည်းအမပြောဘူးပြောတယ်လို့ပြဿနာတက်သွားတာအမြင်ပဲဆိုတော့အဲအရိုးပြစ်နေတယ်အမှန်တော့ဒါကဘာပြဿနာရှိရအောင်เนาะကျွန်တော်ဆိုအဲ့ဒီဟာကိုကျင်းစာတယ် media တွေတက်နိုင်တာဟိုအချိန်သေးဖြစ်ရဲ့ဆိုတာဟိုဆရာကြီးလို့တော့မဟုတ်ဘူးဒါပေမဲ့သူတို့ကိုတည်းကလည်းတရားရောက်မပြောကုတ်မလို့ရင်ပြောစရာမရှိဘူးဖြစ်တယ်COVID-19 နဲ့ပတ်သက်ပြီးရင်းရယိမှုပေါ်ကျန်းမာရေးဌာနကိုအချိန်မီဆက်သွယ်ရမရပဲအချိန်အကန့်အသတ်နဲ့သာဆက်တွေ့ရတယ်လို့မီမီဖော်လိုသူသတင်းထောက်တူကပြောပါတယ်ကျွန်တော်ကျဲမာရေးဌာနနဲ့ဆက်တွေ့တာကတော့ကျွန်တော်အဓိကပေါ့ဟိုငញ្ញံတော့မရဘူးဗျာကျွန်တော်တို့ကမနက်ပိုင်းအစည်းအဝေးရှိတဲ့အတွက်ဟိုကျွန်တော်တို့ညနေပိုင်းမှာဆက်ပါလို့ request လုပ်ထားတာမျိုးရှိတယ်ပေါ့ကျဲမာရေးနဲ့ပတ်သက်လို့ပေါ့အဲ့လိုအချိန်မျိုးတွေသုံးဖို့ကျွန်တော်တို့ဟိုဆက်ဖို့နည်းနည်းခက်ခဲတာမျိုးရှိတယ်ပေါ့ဟိုအချိန်မျိုးတော့ဆက်ပြီးတော့ဒီကျဲမာရေးနဲ့ပတ်သက်တဲ့သတင်းတော့ကျူလို့တော့မရဘူးပေါ့ဟိုရုံးဖွင့်ရက်ဒီဆိုရင်တော့ကျွန်တော်ညနေပိုင်းတော့မှပဲကျွန်တော်တို့ဆက်လို့ရတယ်မနက်ပိုင်းကြီးဆိုသိပ်ပြီးတော့ဒီကျမ်းမာနဲ့တကယ် up to date ကြီးကျွန်တော်တို့ပြည်သူပြန်ချပြဖို့ကြတော့နည်းနည်းလိုအပ်ချက်တွေရှိတာပေါ့လေနော် COVID-19 တတိယလိုင်းဟာအမျိုးသားလုံခြုံရေးကိုထိခိုက်လာတဲ့အခြေအနေအထိပီဖြစ်လာနေတယ်လို့နိုင်ငံရေးတိုက်ဝိုင်းမှာပြောနေသည့်တိုင်ကျမ်းမာရေးဌာနမှတာဝန်ရှိသူတွေကိုသတင်းဌာနများမှဆက်သွယ်မေးမြန်းတဲ့အခါစနေတနင်္ဂနွေနေ့တွေမှာအင်တာဗျူးပေးလိမ့်ပေမရှိဟုပြန်လည်ပြောရသည့်များကြုံတွေ့နေရပါတယ်ထို့ပြင်သတင်းဌာနများမှဌာနဆိုင်ရာများကိုဆက်သွယ်မေးမြန်းတဲ့အခါမှာလည်းတော်ဝင်ရှိသူများကဖေးချခြင်းမရှိကြပဲခြောက်လဲခြင်းများဖြင့်ကြုံတွေ့နေကြရပါတယ်။လက်ရှိမှာပြည်သူလူထုဟာ COVID-19 ကာကွယ်တိုက်ဖျက်ရေးနဲ့ကုသဆောင်ရှောက်ရေးအပိုင်းကိုမိတို့ပြင်ဆင်ထားကြောင်းသတင်းချက်လက်တွေရရှိမှုအားနည်းဒီဒီကြောင့်သိရပါတယ်။မြန်မာနိုင်ငံရဲ့အနာဂတ်ကိုစဉ်းစားပေးကြပါလို့
Maniga Zimbare won championship Puesima and Ayashi get it. Ola and Sanga Piosu like the drink with the Sapi Maniga Zimbare won championship Puesima. Ola Leandro will let Tobio. Do you imagine where will Gong Gong, Nuelabi, Shunji, Salo, and Benson like Babi? Anyway, and Ayama, Ola and Saha. Champion Kabako can lay Simian Yamaho. Do not imitate his cheated Puesin to cook Kikabari. Brazil and Leandro attire Tisa, Ola and Sanya being signed Kima. Onago a late toke bure, Dutch champion, and he returned it to Saint Lichin Kebadi. To be melee a good Bemaro, Sasa Chingrega. Online a tea outdate can set to jump. Brazil and a tea not dog Kiabare. Stuffy and Itamaro, online a two set to go Leandro Shangwim Yaro Bene. Onla and Sangabe, on way can get up. And I want to pray to know that you don't be in mind. Tiny has no allowance to take care of all of us. To know to lay young to get up. ညီမပြည်တို့မှာမိမှုချင်းညီတို့လေ့ကျင့်ဝင်နေသွားနေရအောင်စိတ်ပိုင်းရကျွန်တော်တို့တော်ရင်ခက်ခဲခဲ့ညီမပြည်တို့သတော်ပြကြပါညီမပြည်သူတွေအတွက်ကျွန်မပြကြပါတာဝန်ရှိသူတွေလုပ်ပေးနိုင်လို့ဆိုရင်ညီမနိုင်ငံအနာဂတ်တော့စဉ်းစားကြပါအဝေးခန့်စီမင်းထက်ကနေအစီအစဉ်တင်ဆက်သူရဲ့အမေကိုအောင်လာကပြန်လေဖြစ်ကြရင်ညီမပြည်သူတွေအပေါ်ဆုတောင်းပေးသွားခဲ့ပါတယ် လက်ရှိမြန်မာနိုင်ငံဟာကိုဗစ်-19တတိယလိုင်းကိုရင်ဆိုင်ကျော်ဖြတ်နေရပြီလူသေဆုံးမှုနှုန်းနဲ့ကူးစက်မှုနှုန်းကလည်းမြင့်တက်နေတဲ့အတွက်မြန်မာနိုင်ငံသားတွေဟာစီးပွားရေးချက်တဲမှုအပြင်ကျန်းမာရေးကပ်ဘေးနိုင်ငံရေးအချက်အတဲစတာတွေကိုထပ်ပြိုင်နေရင်ဆိုင်ကြရတာကြောင့်အလုံးခက်ခဲနေကြပါတယ်။စီအန်အန်သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ ထိုင်းနိုင်ငံကဘန်ဆူဂရင်ပူရာယုံမှာကိုဗစ်-19ကာကွယ်ဆေးထိုးဖို့ထိုင်းနိုင်ငံသားဝင်ကြီးဌာနမှတဆင့်ရာနှစ်ချီတဲ့နိုင်ငံသားသားတွေအတွက်တန်းစီကြိုတင်စည်းရင်းကိုအကျင့်ပြတ်ဝန်ထမ်းများကနေရာရောင်းစားပြီးမတမာမှုပြုလုပ်ခဲ့တယ်လို့အသေးစိတ်စစ်ဆေးပေါ်ထွက်ခဲ့ကြောင်းဘန်ကောက်ပို့သတင်းစာကဇွန်လ3ရက်မနက်ကရေးသားထားပါတယ်။ဖြစ်စဉ်မှာကိုဗစ်-19ကာကွယ်ဆေးထိုးဖို့ကိုရာစ
ံကုမ္ပဏီဝန်ထမ်းများနဲ့ရချင်းယူလျက်ကာကွယ်ဆေးထိုးနှံသူများပါဝင်ပြီးနောက်ထပ်မေးမြန်းရမယ့်သူများကိုလည်းခေါ်ရလိမ့်မည်ဖြစ်ကြောင်းယခုချိန်ထိမိသူကုန်များဆွဲချက်မတင်ရသေးကြောင်း၎င်းကရှင်းပြပါဗျ။လောလောဆယ်ဒီစီရင်လိမ်လည်မှုဟာလူပနည်းောက်ပါဝင်ပတ်သက်လဲဆိုတာကျွန်တော်တို့မပြောနိုင်သေးပါဘူး။ကနအူးစုံစမ်းစစ်ဆေးမှုကတော့ကာကွယ်ဆေးထိုးဖို့ကြိုတင်ပုကင်စီရင်လိမ်လည်မှုမှာအတွင်းလူရောအပြင်လူပါပါနေတယ်ဆိုတာတော့ပြောလို့ရပါတယ်လို့ CIB အကြီးအကဲကပြောပါဗျ။အိုလံပစ်ပွဲကြည့်နေစဉ်တရုတ်နိုင်ငံတော်သချင်းအားလှောင်ပြောင်သူကိုဟောင်ကောင်ရဲကဖမ်းဆီးလိုက်ပါတယ်။ဟောင်ကောင်ရှိဇေဝစန္ဒာတခုမှာအိုလံပစ်ဆုချီးမြှင့်ပွဲကြည့်နေစဉ်တရုတ်နိုင်ငံတော်သချင်းကိုလှောင်ပြောင်မှုဆွဲချက်နဲ့အမျိုးသားတအုပ်ကိုဟောင်ကောင်ရဲကဖမ်းဆီးခဲ့ကြောင်းအာဏာပိုင်များကဇူလိုင်လ30ရက်နေ့တောက်ကြနေမှာပြောကြားခဲ့တယ်လို့ CNN ကရေးသားထားပါတယ်။အသက်40အရွယ်ရှိ၎င်းမျိုးသားဟာဇူလိုင်လ26ရက်နေ့ကအိုလံပစ်ဆုပေးပွဲတိုက်ရိုက်ထုံးလွှင့်မှုကိုကြည့်နေရင်နိုင်ငံတော်သချင်းကိုစော်ကားလောင်ပြောင်သည်ဟုသောဆွဲချက်ဖြင့်ဖမ်းဆီးခံလိုက်ရခြင်းဖြစ်ပါတယ်။တိုက်ရိုက်ထုံးလွှင့်မှုမှာဟောင်ကောင်နာမည်ကြီးအကစားသမားအကာချောင်းက25နှစ်အတွင်းဟောင်ကောင်မြို့အတွက်ရွှေတစိပ်စုခူးပေးခဲ့ပုံကိုပြသနေစဉ်နိုင်ငံတော်သချင်းကိုပါထည့်သွင်းထုံးလွှင့်ခဲ့ခြင်းဖြစ်ပါတယ်။ဟောင်ကောင်အလံလွှင့်လိုက်သည့်အခါအပျော်ရန်ဒူရီယာဖွဲ့ကတိုက်ရိုက်ထုံးလွှင့်မှုနှင့်အတူလိုက်ပါတီးမှုစဉ်အခုဖမ်းဆီးခံရသူကနိုင်ငံတော်သချင်းအပေါ်စော်ကားလောင်ပြောင်ခဲ့ကြောင်းရဲကဆွဆွဲထားတာဖြစ်ပြီးဖမ်းဆီးခံရသူက၎င်းသည်ဂျာနယ်လစ်တဦးဖြစ်ကြောင်းထုတ်ဖော်ပြောဆိုထားပါသည်။ဒါအပြင်၎င်းဟာဗြိတိရှ်ဟောင်ကောင်ကိုလိုနီအလံကိုထောင်ပြခဲ့ပြီး၎င်း၏ရွေချက်မှာအိုလံပစ်အကစားပွဲအမုန်းတရားနှင့်နိုင်ငံရေးပါနေကြောင်း၎င်းမျိုးသားထံမှအရွယ်အစားမတူညီတဲ့ဗြိတိန်အလံ10ခုခန့်ဈေးဝယ်စင်တာထဲသို့တည်ဆောင်လာသည်ကိုတွေ့ရတဲ့အတွက်မြန်မာမျိုးစုံနိုင်ငံတော်လုံခြုံရေးဥပဒေကိုချိုးဖောက်ခဲ့ရင်ဆက်လက်စုံစမ်းစစ်ဆေးသွားမည်ဖြစ်ကြောင်းဟောင်ကောင်ရဲကပြောကြားခဲ့ပါတယ်။ရမန်နှင့်ဇွန်လကစပြီးအသက်ဝင်ခဲ့တဲ့ပြည်တံမှာတရုတ်နိုင်ငံတော်တချင်းကိုလောင်ပြောင်သည်ဟုသောဆွဲချက်ဖြင့်စစ်ဆေးပေါ်ပေါက်သည့်အခါအမြင့်ဆုံးပြည်တံထောင်နဲ့၃နှစ်ထိကြာခံနိုင်ပွဲရှိတာဖြစ်ပါတယ်။ဒ
1998ခုနှစ်ကဗြိတိရှားတို့လက်မှတရုတ်ပြည်မှထံသို့ဟောင်ကောင်လွှဲပြောင်းရောက်ရှိချိန်မှစ၍ဟောင်ကောင်အားကစားသမားတွေဟာဟောင်ကောင်တရုတ်ဟူသောအမည်ဖြင့်အိုလံပစ်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့ကြရပါတယ်ဟောင်ကောင်ဟာ၎င်းမြို့ကိုစားပြုအလံကိုပြိုင်ပွဲမှာကစားနေစဉ်အသုံးပြုရပြီးရွှေတစိတ်စုခုလက်ခံသည့်စုပေးပွဲကျင်းပချိန်မှာတော့တရုတ်နိုင်ငံတော်တချင်းကိုတီးဆိုတီးမှုတ်ပေးရပါတယ်။ယခုစုရရှိသူအက္ကချောင်းဟာဟောင်ကောင်လွှဲပြောင်းပြီးချိန်မှာစပြီးဟောင်ကောင်အတွက်ပထမဆုံးရွှေတစိတ်စုခုပေးသူလည်းဖြစ်ပါတယ်။1996ခုနှစ်ကဟောင်ကောင်ရက်လီအက္ကစားသမားလီလိုင်ရှန်ရွှေတစိတ်စုရရှိခဲ့စဉ်ကတော့ဟောင်ကောင်မလွှဲပြောင်းရသေးမီဖြစ်တာကြောင့်ဗြိတိရှားအမျိုးသားတချင်းဂော့ဆစ်ဒ်ကွင်းကိုတီးခတ်ပြီးဆုတ်တက်ယူခဲ့ရတာဖြစ်ပါတယ်။အာတန်နဲ့မီဆိုရန်အကြောင်းအား내ဆက်ပြဿနာအငင်းပွားမှုအတွက်ရဲရရှိလေးဦးကိုရုံးတင်စစ်ဆေးမှာဖြစ်ပါတယ်။အိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်ကိုလာဆက်ခရိုင်ဗိုင်ရန်ဂိတ်မြို့အစဉ်ချိန်ဖုံးမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုများအတွက်အာတန်ပြည်နယ်ဝန်ကြီးချုပ်ဟီမနာဘီဆာဆာမာကပြည်နယ်ရဲရရှိလေးဦးနဲ့တခြားအရာရှိ2ဦးတို့ကိုရာဇဝတ်မှုဖြင့်တရားစွဲဆိုလိုက်ကြောင်းရဲတပ်ဖွဲ့ကဇူလိုင်လ30ရက်နေ့ကပြောကြားလိုက်ပါတယ်။၎င်းတို့ကိုလူတက်မှုနဲ့ရာဇဝတ်အခင်းဖြစ်ပွားရန်ပူးပေါင်းကြံစည်မှုတို့အပါအဝင်ဆွဲချက်အမျိုးမျိုးတို့ဖြင့်တရားစွဲဆိုခြင်းခံရကြောင်းမီဇိုရန်ပြည်နယ်ရဲတပ်ဖွဲ့ရုံးချုပ်မှဂျွန်နီဟလာအီက PTI သတင်းဌာနသို့ပြောကြားခဲ့ပါတယ်။ပြည်နယ်နှစ်ခုရဲ့နယ်စပ်မှာတည်ရှိတဲ့မြို့ငယ်လေးမှာမီဇိုရန်နဲ့အာတန်ရဲတပ်ဖွဲ့နှစ်ဖွဲ့တို့အကြားတနက်ဖြန်ပစ်ခတ်မှုဖြစ်ပွားပြီးနောက်ပြည်နယ်ရဲတပ်ဖွဲ့ကဗိုင်ရန်ဂိတ်ရဲစခန်းမှာပထမသတင်းပေးတိုင်ကြားချက် FIR ဖြင့်အမှုရေးဖွင့်ခဲ့ပါတယ်။ရှင်းကနေဦးတိုင်ကြားချက် FIR မှာအမှုရေးဖွင့်ခံရတဲ့အာတန်ရဲရရှိ၄ဦးတို့မှာရဲစစ်ဆေးရေးမှု IGP ကဟာရဲဒုတိယစစ်ဆေးရေးမှု DIG ကဟာရဲအုပ်ကြီးနဲ့ဒိုလိုင်းရဲစခန်းတာဝန်ခံတို့ဖြစ်ကြောင်းမီဇိုရန်ပြည်နယ်ရဲတပ်ဖွဲ့ရုံးချုပ်မှသိရပါဗျ။ကဟာဒုတိယကော်မရှင်နာမင်းကြီးကာတီဂျယ်လိုင်းနဲ့ကဟာဒေသတတော်အရာရှိတို့ကိုလည်းအလားတူဆွဆဲချက်များအတင်ခံရကြောင်းအဆိုပါရဲရရှိ၄ဦးနဲ့အုပ်ချုပ်ရေးအရာရှိ2ဦးတို့ကိုအဂေါလာတရတနင်္ဂနွေနေ့မှာစစ်ဆေးရန်ဆင့်ခေါ်ထားကြောင်းဒါအပြင်အမည်မသိအာတန်ရဲအမှုတပ်200ကိုလည်းအမှုတွဲများရေးဖွင့်ထားကြောင်း၎င်းကသတင်းထောက်များကိုအတည်ပြုပြောကြားခဲ့ပါတယ် CNN သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတာယာပြိုရှင်တဲ့နေ့လေးနေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်